ဒီနေ့မှာအခုလိုကာလမျိုးမှာအောင်မြင်တဲ့တွေးခေါ်မှုပုံစံရှိဖို့ရန်အတွက်ဖခင်ရဲ့နှုတ်ကပတ်တော်ကိုဝင်ငါကျင်တာဖြစ်တယ်။အောင်မြင်သောတွေးခေါ်မှုပုံစံ successful mind ဆိုတဲ့အကြောင်းကိုဝင်ငါကျင်ပါတယ်။ကျွန်မသိပါတယ်။အခုအချိန်ကတော့ကျွန်မတို့အတွေးခေါ်တွေကလုံးဝကိုနော်ကစင့်ကလျားဖြစ်နေတဲ့အချိန်ဖြစ်တယ်။ကိုယ့်ရဲ့နေ့တိုင်းမှာတိုင်းပြည်တိုင်းမှာဖြစ်ပျက်နေတဲ့အချိန်တွေကိုကြည့်ပြီးတော့စိတ်မကောင်းလူတိုင်းကဖြစ်နေကြ။ ဆိုရှယ်မီဒီယာမှာကြည့်မယ်ဆိုရင်လဲဝန်သားစရာတွေကနေ့တိုင်းမှာအများကြီးမြင်နေရတယ်။ဖို့စ်တစ်ခုနှစ်ခုပဲမဟုတ်ဘူး။ကြည့်လိုက်တမျှအားလုံးဖြစ်နေเนาะ။ဟုတ်လား။အဲ့တော့ကျမတို့ခုချိန်မှာเนาะတိုင်းပြည်လေကောင်းကြီးပေးစကားတွေများများပြောဖို့ရန်အတွက်လေလိုအပ်တာဖြစ်တယ်။အားမင်း။အဲ့မင်းကျမတို့အဲ့ဒီလိုမျိုးမြင်ရတာကတကြောင်တစ်ဖက်မှာကလည်းဒီအခြေအနေအပြင်ကိုကိုယ့်ရဲ့အလုပ်ရ
ye to a so ye ne yare, or a chuja a leve jamma ye. Kuma jamma ye ne time a gumpin ere at a jump. Piari, she gong she nine, a ribian jamaro, a pietanari, nor the mamma, a cooler she jong yare moven, a cholly say binds I have pietana, chori she, a date donga, and go ye, a tramari, hala, a pissori, ne but the pido, young tramayari, lure, a chinny and yumma, jamaro jong yabare. Ero, jamar lu yellow pilari, a kama. Pawasure, Kailang, which jamaro shout de a kama. A cacade, pietanari, so jamaro shan lumia, pieta. A coolumu, jamar mimanang a joniare, a chini lumu, a chado, luri leve, truye, pawama. Cacade, musura, shijara, pieta, jamaro alome. Nom yama, pima, shidamia, luri, damaga, gabama, shire, luri, alone, three a cacade, three yunga, musa, luran shijar. A very a chini tema. Jamaro anine. Palumu. Gaumone, tweak home. Bones and shinamele. A chole, ha, semi taro, malure caseave, no? A coolo chain, you maro, mamma, misinzachin, hala, a sapia dave di. Same macauna ve di. Mane. No, same macauna of mane. Demi jamaro di. Jansa di lupure. Don't yo can ye de ane, nema. A chinchetu, de sing along. Gongs at gado, thin the ayaya night. Gongs are gen, jam margin, shimmy, jang, masu down ye. De jansa ayazo ye. They sing along gongs are ma, ayaya ma, gongs are me, loop your tare. Hola, when you got gongs are at the damatuagen. Amen. Anagama, gongs are at the dow tomorrow along toachin jarre. Anagama, omine at the dow toagene. Jam are at the da. De jansa ga, gongs are away, my bureau, no malip your head. Ayayana gongs are gen, jam margin, shimmy, jang, loop your tare, pity dra. Jemma jibane of luchin. The no, see jury, tweet jury, tweet do no long yoga, lujan and lucilla. Ah, I come a beam, so Buduma, no, you mamma ho, very free roll, FOC or Buduma Majai, hola. Tomorrow, I'll only jamma, then swan at the dama, twala ginger, lurebe. And tomorrow, give out me net that jamma at the dama, twala ginger, so twin lower chakashi, era palace or comes at it, sing along, she will lure. Below chinny, a jonya jonya. A cake jonya di pissy. A cake him a jonya di pissy. Jamaro did the narine. Yinsayan di pissy. A tame my yinsan kaya di pibbazi. Kulashi yinsayan yadi pibbazi. Jamaro di gongs are it. Say no low. Binshin. A nera my penny will do at it. Hallelujah. Amen. Jamaro go daha jansa ga nilan beat hare. Jamaro boa au mien jinye. Say no low. Gongs I am. အဲ့တဲ့စိတ်နှလုံးကသင်ဘဝအောင်မြင်မှုအတွက်တောက်ချက်ပဲဖြစ်တယ်ကျမလည်းတူပြောပါငါရဲ့စိတ်နှလုံးကငါဘဝအောင်မြင်ခြင်းအတွက်တောက်ချက်ဖြစ်တယ်အာမင်အဲ့တော့ကျမတို့စိတ်ဒီကျမတို့ထင်တာထက်ပိုပြီးတော့အရေးကြီးတဲ့ကဏ္ဍမှာပါနေတယ်အဲ့ကျမတို့ကစိတ်နှလုံးဆိုတာကိုဘယ်လိုထင်လဲဆိုအုံနောက်နဲ့တူတယ်လို့ထင်တာစိတ်နှလုံးဆိုတာအုံနောက်နဲ့မတူပါဘူးစိတ်နှလုံးဆိုတာကကျမတို့ အုံနောက်ကိုစိတ်ခိုင်းတော့နေရာဖြစ်တယ်စိတ်ဆိုတဲ့အရာဒီလူရဲ့เนาะဒီတိတ်ပညာရှင်တွေကဘယ်လိုပြောလဲဆိုလူတယောက်ရဲ့ဖြစ်ခြင်းရဲ့90%ကနေ90%ရာခိုင်နှုန်းကစိတ်ကဥဆောင်နေတာဖြစ်တယ်။ဝါလူတယောက်ရဲ့ဖြစ်ခြင်းရဲ့90%ကနေ90%ရာခိုင်နှုန်းကစိတ်ဖြစ်တယ်။ဟုတ်တယ်။ကျမတို့စိတ်ကလူကိုလှုပ်ရှားတာလူကို shine zira, lugo, lo sam zira,
အဓိပ္ပာယ်ရှိစေတာစိတ်ကပဲလူကိုဥဆောင်သွားတာမဟုတ်ဘူးလားဥပမာအခုမိတ်ဆွေသည်ဘာကြောင့်မလို့ဒီ Zoom ထဲမှာရောက်နေလဲဘာကြောင့်မလို့ဒီ Facebook Live ကိုကြည့်နေတယ်လဲဆိုတော့ဆန္ဒရှိလို့လေဒီနေ့ငါကဖခင်ကြောင့်တက်မယ်ဆိုတော့ဆန္ဒရှိလို့အဆန္ဒဆိုတာဘေးကလာတာလေစိတ်ကလာတာစိတ်ရဲ့အထက်မှာ၃ပိုင်းရှိရဲကျွန်မဒါလည်းခဏခဏပြောပြဘူးတယ်အဲ့တော့ဘာလဲပထမတစ်ပိုင်းကတော့အတွေးခေါ် thoughts ဒုတိယတစ်ခုက emotion ခံစားချက်တတိယတစ်ခုကတော့ခုနကတော့ကျွန်မပြောတဲ့ဆန္ဒဒီ၃ခုကစိတ်ရဲ့အဓိကအပိုင်း၃ပိုင်းဖြစ်တယ်အဲ့တော့စိတ်ထဲမှာမိတ်ဆွေဆန္ဒရှိလို့ဒီနေ့ Facebook ကိုသင်ကြည့်နေတာဖြစ်တယ်ဒီကြည့်ပါစိတ်ကလူတယောက်ကိုဘလောက်တောင်ဥဆောင်လဲ90နဲ့96လို့သိပ္ပံပညာရှင်တွေကပြောတာလဲကျွန်မထင်တာမလွန်ဘူးဖြစ်တယ်ကျွန်မတို့ရဲ့ brain နဲ့ကျွန်မတို့ရဲ့ကိုယ်ခန္ဓာက 1% ပဲရှိတယ်ကျွန်မတို့ဖြစ်ချင်းကိုဥဆောင်ပေးတာ 1% ပဲဖြစ်တယ်ကျန်တဲ့90နဲ့96ရာခိုင်နှုန်းကစိတ်ကလူကိုဥဆောင်ပေးတယ်ဆိုတာကိုကျွန်မတို့မြင်ရတယ် Okay ချို့ပါဆိုမေးမယ်ဝိညာဉ်ကဘယ်မှာလဲမိတ်ဆွေအဲ့အပိုင်းကိုကျွန်မခဏနေပြောပြမယ်ကျမတို့ရဲ့ဝိညာဉ်ကကျမတို့ရဲ့စိတ်ကိုဥဆောင်တာဖြစ်တယ်။ဟာလေလုယ။ဒါပေမဲ့အဲ့ဒီပိုင်းကိုကျမခဏနေမှပြောချင်။အခုလောလောဆယ်စိတ်ရဲ့အကြောင်းကိုကျမအနည်းငယ်ရှင်းပြချင်တယ်။ကြည့်ကြည့်ပါကျမတို့စိတ်ကဘလောက်တောင်မှတကိုးပါလဲ။ကျမတို့ကိုဘလောက်တောင်မှသူဟာဥဆောင်နိုင်တယ်လေဆိုတာကိုကျမတို့မြင်ရတယ်။အဲ့တော့စိတ်ဆိုတာက soul ဆိုလဲကျမ်းစာက၃နှုန်းနဲ့အဲ့ soul ဒီဒီစိတ်ဆိုတာဒီမမြင်ရတဲ့နေပယ်တစ်ခုဖြစ်တယ်။ကျမတို့မှာအခုကျမဆိုရင်မြင်ရတဲ့နေပဲရှိတယ်ကျမမျက်လုံးရှိရလားကိုခန္ဓာရှိရကျမမှာလက်ရှိတယ်ဒါမြင်ရတယ်အုံနောက်ကကြတော့ကျမတို့ဒီဥကောင်းခွန်ထဲမှာရှိတယ်ဟလားအဲ့တော့ဒါဒီအုံနောက်ကိုလည်းအလုံးမြင်ဘူးကြပါတယ်เนาะကျမတို့ဒီပြရိုက်တွေဟလားဗီဒီယိုတွေထဲမှာကျမတို့မြင်ဘူးတယ်အုံနောက်ဒါပေမဲ့အုံနောက်နဲ့စိတ်နဲ့ကမတူသေးဘူးစိတ်ဒီအုံနောက်ကိုထိမ့်ချုပ်တာဖြစ်တယ်စိတ်ကနေပြီးတော့အုံနောက်ကိုဘာကိုတွေးစီခြင်းလဲဆိုတဲ့အရာကိုဆေလွတ်လိုက်တယ်။အဲ့ဒီအရာကိုအုံနောက်ကတွေးတယ်။တွေးပြီးတဲ့အခါမှာခန္ဓာကိုယ်ရဲ့ကို signal တွေသူကဆေလွတ်လိုက်တယ်။ဆေလွတ်လိုက်ပြီးတော့ okay လက်နော်မင်းလက်ကနော်ဒီဖုန်းကိုနှိပ်ဆိုရင်နှိပ်ခိုင်းသူကနှိပ်လိုက်တာဖြစ်တယ်။အဲ့စိတ်ကအုံနောက်ကိုအလုပ်လုပ်စေတယ်။အုံနောက်ကသင်ကိုသင်ရဲ့ကိုယ်ခန္ဓာတစ်ခုလုံးကိုလှုပ်ရှားစေတာဖြစ်တယ်။ Okay ဒါကတော့ကျွန်တော်တို့ basics တိထားပီးသားဖြစ်တယ်ဟုတ်လားမဟုတ်ဘူးလားဒါပြန်ပြီးတော့ကျွန်မအနေငယ်နှွေးပေးတာခါလီမှာကျွန်မတို့ချို့တော့အရာတွေမေ့နေတတ်ကြတယ်အာဒါတိတ်ပံမယ်မဟုတ်ဘူးတိတ်ပံဆိုမဲ့လေဒါဖခင်ကကျွန်မတို့ဖန်ဆင်းထားတာဖြစ်တဲ့အတွက်ကျွန်မတို့နားလေဖို့လိုတယ်သဘောပေါက်ဖို့လိုတယ်အမင်းအဲ့တော့ပညာရှိတယ်ဆိုရင်အဲ့ဒီပညာသင်တော့အကျိုးဖြစ်စေလိမ့်မယ်အဲ့တော့ဘာဖြစ်လဲကျွန်မတို့ရဲ့ကိုယ်ခန္ဓာတွေကျွန်မတို့ရဲ့လှုပ်ရှားနေမှုတွေဒီအပြင်းမိုင်းဆိုင်ရာပဲမဟုတ်အတွင်းကလေးစားတွေကအစအတွင်းထဲမှာရှိ cells တွေကအစကျွန်မတို့အတွင်းမှာရှိသွေးကြောတွေကအစနှလုံးကြောက်ကပ်အားလုံးကဒီ brain နဲ့ mind ဆိုခုနကကျွန်မပြောတဲ့စိတ်နဲ့ကချိတ်ဆက်ပြီးတော့အလုံးလုံးချင်းကြောင့်ဖြစ်ပေါ်လာတဲ့ရလက်တွေဖြစ်တယ်အဲ့တော့ချို့လူတွေကကျမတို့ရဲ့စိတ်ကဘလောက်ထီတောင်မှအေးပါတဲ့ခန္ဓာမှာရှိနေတယ်လေဆိုတာမသိကြသေးဘူးဖြစ်တယ်ကျမတို့စိတ်ဒီအယံအရေးကြီးတယ်ဒါကြောင့်လေရှင်ယောဟန်ပြောတာတင်းစိတ်နှလုံးကောင်းစားတကယ်သို့စိတ်နှလုံးကောင်းစားမှပဲကျန်တဲ့နေရာတွေမှာကောင်းစားနိုင်မယ်ဂျာနီလမ်းမရှိ Okay အဲ့တော့ကျမတို့စိတ်နှလုံးဒီကောင်းစားနေဖို့ရန်အတွက်လိုအပ်တယ်လူတယောက်ကစိတ်မကြမ်းမမာဖြစ်တဲ့အခါမှာခန္ဓာကိုယ်ကအသက်ရှင်နေလျက်နဲ့ပဲလေတည်တယ်လို့ဒါကြောင့်ခံစားရဘာဖြစ်လို့လဲစိတ်ပိုင်းဆိုင်ရာ function မလုပ်နိုင်တော့လို့စိတ်ပိုင်းဆိုင်ရာမှာတည်နေတကယ်သူဖြစ်လာလို့ဒါကြောင့်တို့ကဘာလို့ဖို့စဉ်းစားနောက်ဆုံးမှာ suicide ဆိုရဲကိုကိုကိုတက်တည်ဖို့ထိစဉ်းစားလိုက်ဘာဖြစ်လို့လဲစိတ်ပိုင်းဆိုင်ရာမကြမ်းမာတဲ့အတွက်ကြောင့်အဲ့တော့ကျမတို့စိတ်ဒီကြမ်းမာပြီးကောင်းစားနေဖို့ရန်အတွက်လိုအပ်တယ်Hallelujah. Amen. အဲကျမတို့စိတ်ကကျမတို့ကိုဥဆောင်နေဆိုရင်ကျမတို့ရဲ့စိတ်နှလုံးကိုကျမတို့ဒီတန်ဖိုးထားဖို့လိုတယ်။ကျမတို့ရဲ့စိတ်ကအယံမေးစမ်းကြယ်မိတ်ဆွေသိလားကျမတို့စိတ်ကိုကျမအယံမပြောချင်သေးကျမတို့အုံနောက်ကိုပဲကြည့်ကြည့်ပါဘလောက်တောင်စမ်းကြယ်လဲ။ကျမတို့အုံနောက်ထဲမှာ trillion နဲ့ချီတဲ့ဒီ neuron တွေရှိတယ်။အဲ့ဒီ neuron တွေဟာဒီထဲမှာနော်ကျမတို့ရဲ့အထဲထဲမှာအလုံးလုံးနေတယ်အဲ့ဒီအထဲထဲမှာကျမတို့ရဲ့စိတ်ကရည်တွက်လို့မရလောက်အောင်အလွန်များပြားတာဖြစ်တယ်ဝါ
trillion trillion နဲ့ချီပြီးတော့ memories တွေအများကြီးရှိရဲ့အထဲထဲမှာမင်းသိသိလားလူတစ်ယောက်ကလေရွေးချယ်တာတို့ဆုံးဖြတ်ချက်ချတာတို့လုပ်တဲ့အခါမှာတဲ့တယောက်နဲ့တယောက်ရွေးချယ်တာချင်းမတူကြဘူးဆုံးဖြတ်ချက်ချတာချင်းမတူကြဘူးတဲ့ဘာကြောင့်လဲဆိုတော့သူတို့ရဲ့စိတ်ကမတူကြလို့စိတ်ရဲ့ဆုံးဖြတ်ချက်ကဘေးပေါ်မှာသွားပြီးမူတည်လဲဆိုတော့လူတယောက်ရဲ့အတိတ်ကအတွေ့အကြုံလူတယောက်ရဲ့အတိတ်ကအဖြစ်ပြက်ခံယူချက်သင်ကြားပေးခြင်းခံခဲ့ရတဲ့အရာတွေပညာတွေအဲ့ဒါတွေအားလုံးပေါင်းစပ်ပြီးတော့လူတယောက်ဟာဆုံးဖြတ်ချက်ချတာဖြစ်တယ်။အဲကြောင့်မို့မိတ်ဆွေတစ်ခါလေကြာရင်ကျမတို့ပတ်ဝန်းကျင်လူတွေကကျမတို့နဲ့တွေးတာချင်းမတူဘူးမြင်လာချင်းမတူဘူးဆုံးဖြတ်ချက်ချရင်တော့မှဆုံးဖြတ်ချက်တစ်ခုကိုအတူတူချတယ်ဆိုရင်တော့မှသူ့ဘက်ကအမြင်နဲ့ကျမတို့ဘက်ကအမြင်ကမတူသေးဘူးဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ကျမတို့ရဲ့ mind ဟာလုံးဝ custom made ဖြစ်တယ် custom made ဆိုတာတီးတက်တင်တယောက်ထဲမှာပဲရှိတဲ့သွေးခုံမှုပုံစံမျိုးဖြစ်တယ်ဘာဖြစ်လဲကျမခုနပြောသလိုအတွေ့အကြုံတွေ background တွေပညာတွေသင်ကြားပေးခြင်းခံခဲ့ရတဲ့ပုံတွေလူတွေရဲ့ဆက်ဆံခြင်းခံခဲ့ရတဲ့အရာတွေကိုယ်တိုင်ရဲ့ဆန္ဒတွေမတူတဲ့အတွက်ကြောင့်မို့လို့ဖြစ်တယ်အဲ့ကျမတို့ဒီဒါကိုကျမပြောရခြင်းရည်ရွယ်ချက်ကကျမတို့ဒီတယောက်နဲ့တယောက်စိတ်တွေမတူကြဘူးဖြစ်တယ်အဲ့ဒီနောက်ကွယ်မှာအများကြီးစိတ်ကိုဖြစ်စေတဲ့ factor စိတ်အကြောင်းရင်းတွေအများကြီးရှိတယ်အဲ့တော့ကျမတို့ရဲ့အုံနာကလည်းဒီအတိုင်းပဲအဲ့ဒီအရာအပေါ်မှာ process လုပ်တာအဲ့ဒီအရာတွေကဒီ brains ကိုတွားပြီးတော့ထိရောက်စွာအလုပ်လုပ်တာဖြစ်တယ်အဲ့ကြောင့်မို့ကျမတို့ရဲ့စိတ်ကအယံကိုစမ်းကြယ်တယ်အဲ့ဒီအပြင်အယံကိုလည်းမှတ်ဉာဏ်လေးအားကောင်းတာဖြစ်တယ်အဲ့ဒီအပြင်နာကျင်မှုတွေဆိုရင်လည်း तू ကတို့ထားနိုင်တယ် memories အရန်ကောင်းတာဖြစ်တဲ့အတွက်ကြောင့်ကျမတို့เนาะဒီခေတ်မှာဆိုရင် hard disk တွေပါတယ်ဟုတ်လားကျမတို့ဝယ်ကျမတို့ဖះเจ้าမှာ hard disk ကဥပမာဆိုပါစို့တရားဟောချက်ဆိုလို့ရှိရင်3လလောက်ဆိုလို့ရှိရင်တရားဟောချက်တွေเนาะဒီတပတ်မှာ3ပုဒ်လောက်ဟောရဆိုရင်3လလောက်ဆို hard disk တစ်လုံးကပြည့်သွားပြီဖြစ်တယ်စဉ်းစားကြည့်ပါဒါတော့မှနိုင်ဘလောက်လေးပဲကျမတို့ record လုပ်တာလေတနအီစာတရားဟောချက်လေးပဲဖြစ်တယ်3လလောက်ဆိုလို့ရှိရင် hard disk ကပြည့်သွားပြီစဉ်းစားကြည့်နော်ဒါဆိုကျမတို့ရဲ့ brain ထဲမှာရှိတဲ့ memory ဆိုရင်ဘလောက်တောင်မှ gig တွေကြီးမလဲ gigabyte ဘလောက်လဲကျမလည်းမတွက်တတ်တော့ဘူးနော်ဘာဖြစ်လို့လဲကျမအသက်ရှင်လာအခုဆိုအနှစ်30ရှိပြီအဲ့ဒီတုန်းကအားလုံး memory တွေကို तू ဟာဘာလုပ်နိုင်လဲဆိုရင်store လုပ်ထားနိုင်တယ်ဆိုတော့ကျမတို့ရဲ့ mind ကဘလောက်တောင်မှစမ်းကြယ်တယ်ဘလောက်တောင်မှတကယ်ကိုအအိုးဘွေဖျားခင်ထဲထားပေးတာဖြစ်တယ်လေ hallelujah အာမင်အဲ့ဒီပြင်ကျမတို့ brain ကလည်းအရင်ကိုစမ်းကြယ်တယ်အာမင်ကျမတို့ brain ကခန္ဓာကိုယ်တစ်ခုလုံးကိုအမိန်ပေးလို့ရတယ်ခံစားချက်တွေဟဲ့လားကျမတို့ရဲ့လှုပ်ရှားမှုတွေကိုဒီ brains ကနေပြန်ပြီးတော့ sensation တွေအားလုံးကိုဒီ brain ကနေပြီးတော့အလုပ်လုပ်စေတာဖြစ်တယ်ဘာလို့ကျမဒါကိုရှင်းပြနေတယ်လဲဆိုမိတ်ဆွေကျမတို့ကအလွန်ကိုရှုပ်ထွေးတာဖြစ်တယ်လူဟာအလွန်ရှုပ်ထွေးပြီးတော့အလွန်စမ်းကြယ်တယ်အဲ့မကိုကိုကိုငါဘာမှမဟုတ်ဘူးလို့မထင်ပါနဲ့အာမင်အကျွတ်ပြောရအောင်ငါဘာမှမဟုတ်တော့ငါဒီလောကကြီးမှာအသက်ရှင်လဲအလကားပဲ no သင်ဟာအလွန်စမ်းကြယ်တာဖြစ်တယ်ဟာဟိုဖုန်းလေးမရှိလို့ဒီကင်မရာလေးမရှိလို့ဒီကွန်ပျူတာလေးမရှိလို့စိတ်တကြရမှာမဟုတ်ဘူးသင်ဘဝမှာတန်ဖိုးအကြီးဆုံးကဘာလဲဆိုသင်မင်းဖြစ်တယ်အာမင်ကြောက်ပါအောင်ငါဘဝမှာတန်ဖိုးကြီးဆုံးငါပဲဖြစ်တယ်ဟာလေလုယကင်မရာတစ်လုံးပြတ်သွားရင်အစ်စ်ပြန်ဝင်လို့ရတယ်ဖုန်းတစ်လုံးပျောက်သွားရင်ပြန်ဝင်လို့ရတယ်ဒါပေမဲ့သင်ကိုယ်သင်တော့ပျောက်လို့မရဘူးဖြစ်တယ်ဒါဖြစ်လို့ဆိုသင်ဟာအလွန်အံ့ဩဖွယ်ကောင်းတဲ့လူဖြစ်တယ်ဟာလေလုယခုနကကျွန်မပြောတယ်သင်ရဲ့ memories သင်ရဲ့ brain သင်ရဲ့ခံစားချက်သင်ရဲ့ခန္ဓာဒါကျွန်မကျန်တဲ့အပိုင်းတွေမပြောသေးဘူး okay သင်သွေးကြောတွေပါအဲ့ဒါတွေအများကြီးပြန်ပြောမယ်ဆိုလို့ရှိရင်သင်ဟာဘလောက်တောင်စမ်းကြယ်တယ်ဘလောက်တောင်မှရှုပ်ထွေးလဲရှုပ်ထွေးတယ်လို့ကျွန်မပြောတဲ့အခါ complex ဖြစ်တာဒီ complex ဖြစ်တဲ့အရာကြီးကဒီလောကကြီးမှာတည်ရှိနေတာအချို့လူတွေကပြောတယ်မြောက်ကဆင်းသက်လာတာတို့မတော်တဆဖြစ်လာတာဘလို့နီးနေမှမဖြစ်နိုင်ဖျားသခင်ဆိုတာမရှိရင်ဒီလောက်စမ်းကြယ်တဲ့လူသားဟာဘလို့မှဒီနေရာမှာရှိနေရစရာအကြောင်းမရှိဘူးဖြစ်တယ်ဟုတ်လားအဲ့တော့ကျမတို့ဒီအဲ့လိုစမ်းကြယ်တဲ့သူတွေဖြစ်တယ်ကျမတို့ကိုဖျားသခင်ကအဲ့ဒါလိုမျိုးဖန်ဆင်းထားတယ်အဲ့ကြောင့်ကျမတို့ကအလွန်စမ်းကြယ်တဲ့အတွက်လူတယောက်ယောက်စီမှာကျမတို့ရဲ့ပြည့်တနာတွေကိုအပြည့်သွားတောင်းရင်အဲ့လူကကျမတို့ရဲ့လိုအပ်သမျှအားလုံးရဲ့အဖြစ်ကိုသူမပေးနိုင်အထူးသဖြင့်စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့
memories bang myaw mya soa hoh la khuna be chuma pyo de atay ga pye pye tin tin yu mu tin leela khe mu thi twe khe mu chaung ni nit paung mya soa tat khe de aya re lu de maung myaw mya soa ne sat san khe de atwe chung a myo myo pyo shwin sia wan ne sia sait pye sia oh aya a lo ne tin thi twe khe di sait ko then lu tyaok si ma twa pi lo counselor tyaok si ma hoh la sia tyaok si ma tngai chin tyaok si ma twa pyo pya yong ne tin ye di sait ye pyatana a lo ga ro pye le twa nai ma ma hoh လူပြောလို့ကျမကောင်စလင်းနေကိုအားမပေးတာမဟုတ်အားပေးပါတယ်တို့လည်းတက်နိုင်သမျှကူညီပေးမှာပါလူလူချင်းကူညီနိုင်သမျှအတိုင်းကျမတို့ကူညီပေးဖို့လဲလိုအပ်တယ်အာမင်အားပေးဖို့လိုအပ်တယ်ညံတင်ပေးဖို့လိုအပ်တယ်ဟာလေလုယာသင်ကြားပေးဖို့လိုတယ်ဒါကြောင့်ကျမလည်းမိတ်ဆွေသင်ကြားပေးနေတာဖြစ်တယ်ဒါပေမဲ့ကျမတို့လူသားတွေဟာလူသားတယောက်အတွက်အဖြေတော့ဘယ်တော့မှဖြစ်လာမှာမဟုတ်ကျမလည်းမိတ်ဆွေဘဝကြီးတစ
Hallelujah. Ayo cuma orang petana sih demi, cuma orang sebaya sih yang petana sih demi, cuma orang bawa petana, alung betul sih go tua ya malah, payah kencing go tua mah pade. Cuma orang Creator God, cuma orang pensen tarik payah, pujian tarik payah, cuma orang tua fashion, tu korang design soal tarik, cuma orang minds, cuma orang thoughts, cuma orang brain, cuma orang dikanak go kulo, cuma orang bawa kulo, cuma orang anaga ya keting go design soal tu Creator God. Ne cemaru ha, jenih boyan dulu ada, Hallelujah. Tapi cemar uzo ane ne, tengah dekat successful mind mo pangsan jenis tu ye, tengah payah dekengu, ti boyan dulu ada. Payah dekeng si mati successful mind ne betul biro, apa sih de suraku, ti boyan dulu ada. Payah ku cemaru ye, bawa dekang ni tau thalum ya, tengah si pangsan ye cemar jen bawa dekang ni tau thalum ya. Ajar si pasien yang jemah jenis solusi di mental health sebab mental clinic di mana tu apa ada, ala si pasien yang segan ni, si pasien yang seyong ni, ada mah bahapi le, terus go pills di pade di, no di selong ni pade, ala dah mah mahu lejengan si pasien yang tiada thainaru lejengan ni amyumyu pade, dah memeh mezui, degi apa ya, payah tak kencing mahu siapa pade. Abang tu leso, payah dengan korang tengok design sweet harap je dek tuaja. Ame, kalau cuma roye se, cuma roye tuweko, cuma roye ona, cuma roye di pasien demnya ayah alung ha, payah dengan siaran ini lara je dek. Kalau cuma roye se di cema boyan dulu ade, kuna roye cuma biod dulu be. Ame, achi ni dah ma cuma roye cema boyan dulu ade. Kalau cuma roye se cema ma, cuma roye di kau mone tuwe kori gu tuwe ma apa je dek, hala. Kau mohonnya tuh korit tuh biro cuma roye brains ka kau mohon zwa alu alu ma apa je, tapi lu leh so cuma aku nak pilih tuh esai katanya orang aku control aku apa je, acuh dilu mute na, piang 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 ten, ngaruye orang aku ngaruye esai ku tengco da, acuh ngah orang aku tema no, ngah orang aku tuh biro makau ne atua tua lare tuh korit ale tuh makau mu, acuh lu dia piang piang ten, malah ngah orang aku masih buru, ngah balik siapa sana malah ngah orang aku piang ni biro, cik. Bahu abjad jenlay so, orang aku beli luar abjad jenjar. Tapi kalau mahu, tuh segala ni orang aku tengco dah abjad. Conscious tuh di ati sega. Kepio bawa macam mana itu? Ati sega so sih, hala. Luarai mah sih. Enam memnya aku. Tapi tuh bawa aku kosan, kosan kau jaga ini tengco ni deh. Lupa orang tuh bangga. Atau cuma orang cici bawa. Cuma orang ini sega tuh orang aku tengco dekah. Orang aku signal dia abis jenai ayah aku tengco dek. Tuh bawa ya pipi lah dek ayah. Tuh belu piolai dek sura ayah. Tuh belu lawai dek sura ayah. Lutia aku kangang piolai dek lah. Suhu piolai dek lah. Yailai dek lah. Pemalai dek lah. Alunga biar ni lara lale. Sega ni brain brain ni biro action sura ni aku yau lara pade. Ini action apa pade lale? Tuh ye destiny pade lale. Tuh ye anaga pade lale. Tuh pasang yang ayah dek kup pade lale. Jadi malu sini lelong ang kongsa mac jenis ayari mac kongsa mac suraga jenis ang apa yang pelihara mahuba degu tasai musilu pade. Biar ngai sini lelong upiang ni lain ngapa wae anaga piang ni tuali me. Hallelujah. Elo wanda sih ada jenis bahale surau. Jadi malu ha kau mohon sesi lelu pade. Amin. Payah jadi malu gu pensen tagri ani kau mohon
Wow, hallelujah. Jemari default mode, default sura ya ga ba le. Asa pyu re ni ya. Uma computer ta khu so lo shin tu ye default mode so shi ye. Default mode ga uma computer phwin lai lo shin windows so la to windows sa tat la de. Pi ye a the ma ba ri shi ye. Sa thin da default mode phit de. Jemari original a che a ne di ba le kaung do sain da bo ra shi do du khuna ro ma pyo de lo sain na lo kaung za do du phit de. Pyo ba nga ye original a che ne di Saying alone, Gamza do the period. Pay up pans in Karegani, Biro. Amen. A jamaru di so was one way pala, Biro, Gaumu and the Josari Lurim Hobu. Gaumu's one a payak and pans in having me. But Wama, a twig jonah, and you knew Jonyari a kama. Jamaru Sega, Piamle Dwara Pire, a sobeco Piamle Dwara. Sasa Jamaro, Gaumu and Rape, Jamaru is Sego Payaga. Pinsen Tara Pitte. Hallelujah. Amen. Every tomorrow, Balo nine the lays or all. Saying alone had Gemma be the original stage, so re the Gaumon is saying alone she did a chain ego piano lo yare. Along Pitte. Below Lue Pippe, but I'll say Gemma, Saint Majama, my penny busy. But now one is your chain with in Joni Abbasy. But now no say by Sayama, depression, no go go go. Say that a yanjare chain, go go matijan on a chain, no bama loaches a machine or a chain, then Joni Arabe Pippe, one any Abbe Pippe, go go amlo, amia pitabi, frustration pitta, say that ja, and you know chain it in Jonah Jum, any a chain, any but then default mogo, them ten la lo yara pitta. They are original a chain. Say, Nalong Kongzare, a chain ego than the piano yard. Hallelujah. Amen. Piovangadi, say Nalong Kongzare du pite. Rajamara the piano la boya and Dolu at any near the science testing at Sadago through her let can up shipper. Let can. Babiolis wrote the kid Namaji scientist there got disagalongly to up your kibare. We are wired for love. Narody. Chichim nitane shintan boyan dwa design swaging kayari. Wow. Jamarudi, chichim nitane shintan boyan dwa design swaging kayan. The gave hold the la. They hold up all. Chichiba, lua, chichim nitao, a mere and lu at it. Badumaso. Okay? Luda me, lurai, nitabu, lujin jaraibe. Miba mita lujin. The ngajim mita lujin. Chitte do him mit out lucene. Go ye attack or go chitte. I don't got it, Lucian, and Lurang up a pillet. The carriage chitchin shauna. Now, gee, and a thin in a budumanga de bazes or a same machine. Hola mobula. Go ludazon the yako and nama she needed, so ye go ten nine them yakuni jara jibe. Ludia caradomis, chitchin swear bale to a balunule, bataya, and she lay yo sola. Buduma machiva, woo. Hola, Pablole, tomorrow the Louis the Bawa Guga. Chichim mit on a pants in your camp. Payad kini, chichim nita, chidomui, hallelujah. The goring at chichim nita, shimjit, tomorrow the pants in that, a capayad, a gomos or pants in that. Tomorrow the perfect pity. Tomorrow your mind, the perfect mind pity. Bibi zone, say the boss, she de duty pity. Gomzare, say the boss, she de duty. Hallelujah. I mean, tomorrow a tego, a sati, yawlare, toxic day, a tweet joni, then jab beijing kayare yare, lu a mumunit, then tweet jong yare yare, and in the anniversary tomorrow the a sati, a tail win la bido, a chuto sing alone, a pia sila cake, and a pian le bido tomorrow the pubian lo yare, original a chain ego pian la lo yare, and a dilemma she de bedu gama, tatalo, say, macons one it. Say no, you yuins one it, doa boyan, a jam shiba. But do one a lemma show ban it, Kaja tomorrow pure day. A luara, yeah, say tap boda. No, say macam, do a twee coriel, yen yam tin it, do a bawab at the long doama, matimane, do leve pubia meso, tinny meso, ti queen yam, and no gober meso, ti queen yam, meso, do leve, pian le lam, upset. Hallelujah, people luda have pian le nine. Luda is saying alone. You binging camp, who you and Lou Ade. Hallelujah. Amen. Ero, tomorrow day, any at what? Tomorrow ye at the top, blue pupimle. Ero, Almian, Ludia, ye do come who bones and so blue. Never did any Almian, they Ludia do come who bones and through her, through it at we call a near and sensitive bones and she. You're well, but a mouse on, bones and blue. Go ye at we call go, sissy day, we call who bones and she. Ha. Balumule, Jamaru di go bari twile suraku, kayu the size sifolu. Then they get aumian, say the bo, say no long shichene, so ye.
go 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 seba. Go bare, go ye say na lo ne ma shi re a yari ga paya ye a lorone ni re yala. Demo go toxic spin ni re. A say ne bi wa ni re. Dwe kori la swa. Jumaru se se bo yandra lo ade. Tau dan jang kanyi le ngay na sato ma di lo bio bare. Na lo ni a tayi a che a mi pito jang. Ten in na lo ngu a tu de pian sang shao lo. You know, Jima, Naloni Barele, a day a chin say Naloni, a day a chin yisuraga, the gego a dika jarre ya, the gego a ye pare ya, damashi mayaro. They say got a lot of ye jello, Jansaga pure harap, said it. A science got to it and now jar, Jansaga, oh, Nibang town, a chigre up your cape, be pitted. Hola, Naloni, a day a chin a nip said it. ไอ้ ดบ่าลง ยามเลยเล่ซ่องช่องยามกาก๋วยยามไม่ก้าวเนี่ยยังไม่วินลาบ่ยังตัวกาก๋วยยามตัวก็ซิซี้ยามเช็คอัพอเมรันลงเนี่ยยามกาก๋วยท้ายามฮาเลลูยาอะจมรโชลูริกาโกยเส้นนะลงเนี่ยมาบารีเนียยูนิเล่ซอซิซี้ได้อเล่อจิไม่ใช่ได้ตัวจัง จ่าลาได้อาการมาสิก็ตลอดเลยก็เป็ดซีตัวไปผิดเลยอันนี้เชนเนี่ยที่มาสร้างบ่ยันตัวอารมณ์อาเปจเนี่ยอเมริกันเช็คอัพลงป่ะอันนี้เราโกยเส้นนั่งลงก็ซิซี้ป่ะอ่ะเชนเป้ป่ะเขาบอกเลยลูกเรียกอันนี้อารมณ์มีอะไรคิดจีมาจมารุนนี่จ่าอะไรผิดเลยแต่แม่ตัวเองเส้นนั่งลงว่าอ่ะแต่ยังเชนมีผิดเลยสว่าตีบีงาเส้นนั่งลงก้องซามาอายามาก้องซามาสว่าเราตีบีดอซิซี้บ่ยันตัวเชนเป้บ่รู้อะไรอเมริกันรอดีอะไร จะมาไปเปลี่ยนยามหัวเบาเจ้าจะก็เปลี่ยนท่าบ้านเนาะน่าจะต้องยามอะไรเดี๋ยวเปลี่ยนบ้านเนาะซาลันเตียต้องจะกูอันนี้นั่นสักต้องนั่นสักลีมาโอ้พยาธิคิงอาจจะน้องกูสิจอยจะน้องนั่นลงกูตีมัดดอมบ้าพยาธิคิงกูซาลันเตียดาวิกับบาลูกใครเนี่ยตัวเองใส่นั่นลงกูสิใครเนี่ยอเมอตอนนี้วิญญาณเนี่ยตู่ตู่ตั้งกูตีใส่นั่นลงกูสิใครเนี่ย Search my heart. ก็รู้จักหนูยันนั่งลงน้าก็สิบะบารีมาราชีเลยเจลซีเรชีนี่เดล่ะแต่วันโตชินเรชีล่ะแม่มาหน้าเรชีนี่เดล่ะแต่มันไม่จักหนูจะมาเซนนั่งลงอ่ะลูเรปอมาชีนเอาท่าเดล่ะคุยมันละชินเรเนี่ยเปลี่ยนเดล่ะ เซนนั่งลงอ่ะพยายามบอกว่ามันมีโควิดโกโกโกบอกมันมีโควิดไม่ได้ละวันนี้น้องเนี่ยตู่ตู่โกโกโกสิบพยันตัวโลอะเดคิดจะจะมารู้อินโฟเมชันโหลดผิดเด็กคิดจีผิดเด็กลูกยังน้องอ่ะลูเรียอินโฟเมชันส่วนน้องเด็กเด็กเรียนชั้นแล้วสุดประมาณวัยยานี่เลยสุดเรียนสามวัยยานี่เรียนสามสามยานี่อายุน่าเสียแล้วไปป่านแล้วพับไปปีด้วยทำไมคุกเข่ากับเฟซบุ๊กมาแอนด์เลสผิดเด็กเป็นโดมามาส่งหน่อยฟิสก้าฮัลโหลแต่เนี่ยมาเท่าเนี่ยชีเร่โพสต์ได้ชีเร่
ားတယ်သူကဒီနေ့ဘလို့ post တင်ထားတယ်ဘေးမင်းသမီးကဘလို့ဘေးမင်းသားကဘလို့ကျွန်တော်တို့ဒီပဝင်းဂျင်ကြီးနဲ့ပဲအလုပ်ရှုပ်လာပြီးတော့ကိုကိုကိုကြတော့မစစ်ဆေးလာတော့ဘူးဟဲ့မိတ်ဆွေကျွန်မပြောချင်တယ်တင်းစိတ်နှလုံးတွေအရေးကြီးတယ်အာမင်ဒါကြောင့်ကျွန်တော်တို့စိတ်နှလုံးကိုစစ်ဖို့ရန်တော့အရေးကြီးတယ်အပြင်ကလာတဲ့ information ကိုပဲဂယုစိုက်ပြီးတော့ကိုယ်အတွင်းကလာတဲ့ signal information အလမ်းကိုတတိမထားလို့မရဘူးအထဲမှာတစ်ခါတည်းမှာအော်နေပြီအထဲတွေက you are not okay လို့ပြောနေပြီတင်းကိုပြောတယ်အထဲတွေကနေပြီးတော့မင်းခွင့်လွှတ်ဖို့လိုတယ်လို့ပြောနေအထဲကနေပြီးတော့အော်နေတယ်အတန်ကမင်းဖယားကိုမိခိုးဖို့လိုတယ်မင်းဖယားတခင်ရဲ့အထဲမှာငြိမ်မှုစွာနဲ့နေဖို့ရန်အတွက်လိုတယ်။ကျမတို့မနဲ့မနဲ့ဆိုရင်အလန်းမီတာဘယ်နှယောက်ကြိုက်လဲ။ကဘာမှာအမုန်းဆုံးအတန်လို့ပြောရင်အလန်းမီတာ။အဲဟုတ်လားကျမတို့အဲ့လိုတောင်တက်ချင်တယ်မဟုတ်ဘူးလား။အဲ့တော့အလန်းကိုဘယ်သူမှမကြိုက်။ဒါပေမဲ့အလန်းကိုနားမထောင်ရင်ဘာဖြစ်မလဲ။အလုံးနောက်ကြမယ်။နောက်ဆုံးမှာအလုတ်ကအထုတ်ခံရနိုင်တယ်ဟုတ်လား။နောက်ဆုံးမှာအလုတ်ပြုတ်ပြီးတော့လမ်းပေးရောက်ရနိုင်တယ်။အဲ့တော့အလန်းကိုကျမတို့မကြိုက်ပေမဲ့လည်းဘာလို့ဖို့လို့လဲ။
น้าทำมูลูเลยที่รู้ไหมจมารู้ตัวเองก็ลาเลยอารมณ์ของน้าทำมูลูอัดเดอร์พอเว้นจังก็เชนี่ดูรู้จมารู้อายันจ้าเลยโหดเรื่องส่วนเลยตีไล่ตาไปที่มินดามีจังส่วนเลยตีไล่เดอร์โฮมินดาไม่เลยก็นายงานด้วยอ่ะมินดาไม่ได้มาตัวกบาร์ตะคู่ลงอ่ะลู่จังก็จังจมารู้ตีไล่ตีเลยให้ก็ตัวเนี่ยแต่ว่ากูจ้าเดล่ะดาวิกาตุกตุกสัจกลุ่มใครเนี่ยพยายามกินกูโอ้พยายามกินจันโอ้ก็สิจ่อยจันโอ้นั่งลงก็ตีมัดตัวมูบ้า พยายามกินกูรังกาเลยติดเนี่ยแต่ยังเส้นนั่งลงก็พยายามกินกูรังกาเส้นวินซาร์เลยแต่ผมไม่เส้นวินซาร์ใครนะมาฮู้พยายามกินนี่แต่เส้นนั่งลงก็แต่ผมไม่เส้นวินซาร์ใครนะมาฮู้พยายามกูรังกาเลยสิบพยันต์เส้นวินซาร์เลยสักจังหวะรีมามีนตัวยาอะไรพี่เด้บาลาดีเบลเลยสมใจเว้ยจันโอ้เส้นอัตเทนยาโกเลยติดมาตัวมือบ้าเส้นอัตเทนี่กูเลย สงสารใครเนี่ยสิสิใครเนี่ยโซโย่ตัวแรงตัวจันโอ้ไล่ตีมาไล่ตีก็จีชูเย่ทาวระแรงตัวตัวอีสานออกมือบ้าที่จันโอ้จะมาจีเรียกมาสารเลนเซียดีตู้กูพยายามกินสักใครหนามีเป็นนักกูจะมาบ้ามีเลยส์พยายามกินดีเลยจะมารู้ลูดาร์เอโก้จะมารู้อัดวิ่งโคเรที่ติดเชนเอสุรากูจะมารู้มีนด้วยยาละพี่เด้ นั่นคือตีเลยตีเลยสวาจมารุมเนี่ยจมารุสารันเดียต้องจะกลัวเอามาสะพัดตัวให้เบียวเลยสารันเสียก็จะน้อยเสียอัตเทมยาโกโกราตีดอมูเลย You know my thoughts from far พี่อากะจมารุเอเวจิมาชินเนี่ยมาฮอบจมารุเออัตวิคอที่ตีเยชูกรเลนจังจะไปมาดิลูเบียวเลยลูรุเอเสียอัตเทมอุตีเรอตัวเจ้าเนี่ยตุกอดูอันนั้นออกมามูเร He know they are thoughts. เยชูก็พาริเชียร์เอ็ดตัวเองก็อาศัยพ่อปีรตีเลยจมารุบาริตัวเองนี่เดเลยจมารุเสกเย่เสกนี่เดบอระเสกมาเจนซีเดมยาจมารุคุณอาเปียร์เสกเย่เจนซีลิตะคู่หาหน้ามาเมมโมรีส์บ้างยำยำส่วนนี้ลาลาพี่เด้เฮ้ยล่ะอะไรอารมณ์กูบ้าเยชูฮะตีนี่ลาพี่เด้ จมารู้ส่งไปเฉลี่ยตะคุชาไล่ดังชาไล่ได้มาบาจังดีโลชาเลยจระเยชูกังกังดีเลยเปียลูอะไรตีมามาฮู้เต้นงานเจนตีมาโมเต้นมีว่าตีมามาฮู้เต้นอายุสั้นสงฆ์ฮัลล่าเต้นเชิดตัวน้องตีจมาตีมาเต้นไม่มาอยากจะตีจมาตีมาแต่ไม่พยายามเด็กเห็นดีเต้นส่งไปเฉลี่ยตายมาหน้ากวยก็อายาอาลงก็ตุตีนี่เลยอาเมอะโรบาลูพูดเลยจมารู้ดีโทจมารู้ก็เอ็งเล่าที่เซเว่นซาร์เลยพยายามเนี่ยจมารู้กูจมารู้สิเซโบยันรัลลูอะเด ตัวเซเว่นซาร์เลยแต่เนี่ยอัดดูดูแต่เนี่ยอัดวีโคกูสิบชั้นเลยอัดดูดูตัวจันเลยเอริจเจอร์นี่กูจะมารู้พยานเนี่ยอัดดูดูตัวบุลูอะไรเอาเมียนจันเลยส่วนแต่เนี่ยอัดวีโคกูสิบสี่บาทแล้วบาลูพูดเลยนี่ได้ไหมแต่เมื่อวานเต้นเราเชนเบบี้รอดบัตรข้าวตัวละก้าวเชนไอ้อาจจะลูกเบบี้รอดเชนยูบ้ายูบี้รอดเต้นบาร์เรสเซนซานี่เดเลยจะว่ากูเซนเชนจีบ้าบ่าวพี่มีรอดเซนซานเลยเต้นบ่าวเซนซานเลยส่วนเป็นเซนซาบ้า เกี่ยวกับว่าทูสเต็ปใช่ไหมฮัลโหลเต็มบาสเซนซาเลสุรากูเปลี่ยนเซนซาบ่า deep thinking ลูกบ่าเต้ยอัตเทเรียอารมณ์กูน่าท้องจีบ่าเต้ยเสียอารมณ์เสียเรื่องมาต้องคุยเยอะจังมาคุณอาเปิด thoughts แต่มาโมย์เต้ย emotion แต่มาโมย์เต้ย desire เต้ยสนะเต้ยคันซาเช่เต้ย อัตวิโคต้องคุยเรื่องที่เสียจีบ่ามาเก้าหน้าเรื่องชีเนี่ย กันด้วยบ้าขนาดนี้บลูกันด้วยอะไรส่วนจะมาพิอพยามเออเต้ยฮะอารมณ์มันลงไหมส่วนยังอาจจะเต้ยมาเต็มบาพิลามเลยส่วนอายุสั้นแต่ละเต้ยเจตนาบาเลยส่วนเต็มตีลามเจตนาสุรากาเต้ยกันด้วยลุยอะไรไม่ตีเห็นด่าปูปูปีรตัวอันนี้ด้วยลาบีจมารุเอ้ด้วยขวานเนี่ยดูเลยส่วนลุชเชียร์ลีเต็มเป็นเนี่ยดูตัวอันนี้ด้วยลาบีเฮ้ส่วนปูจีลาบุยันด้วยเวชี จมารู้มะก้าวเนี่ยเขาเนียไปทาร์เรสโซย์มาลูเทียกุตงาคุ้มมันลูกผู้โซย์อาสามาคุ้มมันลูกเชลีย์เนียไปทำไมตะพีบีเนี่ยตัวยันจีลาบีรอมงดีเจเน่สร้างคุ้มมันลูกเชมีคุ้มมันลูกเจเน่มงเนี่ยลูกเชลาร์เลยฮะอันนี้นักกูยันนี่แบบมะนาวลูกเจเน่น่าสงมาลูเรโก้กูรันอ่ะเป็ดลงจูเร่ดูดีเป็ดตัวอะไรเนี่ยจมารู้บาลูพูดลูเลยเต้ยเงี้ยเรื่องเชิงคดีการตีบีรอกันด้วยบุลูอะไรเปียวว่ากันด้วยบุลูเลย อาเมนเราเอริบเจนน่าจะคุยว่าเกลือเทียมันก้าวเนี่ยโอเคจมารู้เปล่าไหมแต่ขาดยังมาจมารู้เสียตัวสูเรียไปไล่ชาเมสุบิโรโน่โอ้ฮัลโหลลูโซพันดลุมอยู่ก็ยังเสียเทียมันก้าวเนี่ยอยากไปไล่ชาในบุเลเปียวเราไม่เข้าหูแต่ขาดยังมาก้าวเนี่ยทอดสติเลชีเลย creative thoughts ติเลชีจมารู้เทียมันพยายามที่จะจมารู้กูเทราปีเร่
creative ideas တွေရှိတယ်ကျမတို့စဉ်းစားနေရင်အဲ့ဒါတွေထွက်လာတယ်ဒါပေမဲ့ကျမတို့အချိန်မပေးတဲ့အခါအဲ့ဒါကိုနားမထောင် creative thoughts ကထွက်လာလိုက်အလုပ်ရှုပ်လိုက်ဟိုအလုပ်လိုက်ဒီအလုပ်လိုက်တဲ့အခါကျမတို့အာရုံမစိုက်နိုင်ကောင်းတဲ့ thoughts တွေကျမတို့ဘာလို့ဖို့လို့လဲအချိန်ပေးပြီးတော့စဉ်းချင်ဖို့လိုတယ်အဲ့ဒါတွေကိုကျမတို့ခြားရေးဖို့လိုတယ်စဉ်းစားဖို့လိုတယ်ပို့ပြီးတော့သင်ဟာ creative ဖြစ်တဲ့လူဖြစ်လာနိုင်တယ်အာမင်အသင်ပို့ပြီးတော့ဉာဏ်ပညာကောင်းစေတယ်သင်ကိုပို့ပြီးတော့ရှင်းလင်းစွာနဲ့သင်အနာဂတ်တွေကိုလည်းမြင်နိုင်စေတာဖြစ်တယ်အော်ပထမဆုံးအနေနဲ့ successful mind ကိုသင်ပိုင်ဆိုင်ခြင်းနဲ့ဆိုရင်ကိုကိုကိုစစ်ဆေးပါနံပါတ်1အနေနဲ့သင်စိတ်နှလုံးကိုအသက်ပြင်ဆင်ရမယ်ခုနကပြောတယ်ပြဿနာကိုသိပြီဆိုဘာလုပ်ရမလဲကင်တွယ်ရမယ်gain တွေရမယ်အသက်ပြန်လဲပြုတ်ပြန်ရမယ် hallelujah ကျမခုနကလည်းပြောပေး original stage ကိုပြန်ရောက်လာအောင်ပြန်လုပ်လို့ရတယ်အသက်ပြုတ်ပြန်ပြီးတော့ hallelujah အဲ့လိုလုပ်ဖို့လိုရတယ်မကောင်းတဲ့အတွေးခေါ်တွေကိုကောင်းတဲ့အတွေးခေါ်နဲ့ကျမတို့အစားထိုးရမှာဖြစ်တယ်အဲ့ကျမတို့ဥမာကျမတို့ရဲ့အတွေးခေါ်ထဲမှာကြောက်ရွံ့ခြင်းကနေရာယူတယ်ဆိုပါစို့မြန်မာနိုင်ငံခုဖြစ်ပျက်နေတဲ့အခြေအနေနဲ့ပတ်သက်ပြီးတော့ငါကြောက်တယ်အထဲထဲမှာငါစိုးရင်နေဆိုရဲအသွေးခွန်နေရယူလာတယ်ဆိုရင်ကျမတို့ဘာနဲ့ပြန်ပြီးတော့အဲ့ဒါကိုကျမတို့ think လုပ်ရမယ်ခုနကတော့ကျမပြောတယ်ပထမဦးဆုံးတင်ဘလို့စဉ်းစားလဲဆိုတာကိုစဉ်းစားပါပြီးတဲ့အခါမှာကျမတို့ပြန်ပြီးတော့ renew လုပ်ရမယ်ဘာနဲ့ renew လုပ်ရမှာလဲဖခင်ရဲ့နှုတ်ကပတ်တော်နဲ့ renew လုပ်ရမယ်ဖခင်ကပြောထားတဲ့သူ့ရဲ့စကားတော်နဲ့ပြန်ပြီး renew လုပ်ရမယ်အဲ့တော့နိုင်ငံမှာဒီလိုကြုံနေရပါမယ်ကျမတို့ဒီကြောက်ရွံ့ခြင်းပုံစံနဲ့ယင်ဆိုင်ရမှာမဟုတ်ကြောက်ရွံ့ခြင်းနဲ့ယင်ဆိုင်တာကိုလည်းဖခင်သခင်အလိုမရှိဘူးကျမ်းစာမှာလည်းပြောထားပြီးသားကြောက်တတ်သောစိတ်ကိုမပေးဘူးလို့ပြောထားတယ်ဟုတ်လားအဲကျမတို့ဘာလို့ဖို့ဖခင်သခင်အလိုရှိလဲချစ်တဲ့စိတ်ကိုရှိဖို့ရင်ဖခင်သခင်လိုရှိရဲရဲရင်တဲ့စိတ်ကိုရှိဖို့ရင်တော့အလိုရှိအဲကျမတို့ဘာလို့ရမလဲပြန်ပြီးတော့စားထွက်ရမယ်အဲ့ဒီအခြေအနေကိုကြောက်ရွံ့စရာလို့မမြင်မဲနဲ့ဟာငါငါအတွက်အခွင့်အရေးပဲလို့ကျမတို့မြင်ဖို့လိုတယ်ဘာအခွင့်အရေးလဲငါရဲ့ရဲရင်ချင်းနေအသုံးပြုဖို့အခွင့်အရေးငါရဲ့ယုံကြည်ခြင်းနေအသုံးပြုဖို့အခွင့်အရေးပဲလို့ကျမတို့မြင်မယ်ဆိုရင်ကြည့်ကြုံရတဲ့ခြေနေကအတူတူပဲဒါပေမဲ့ကျမတို့ဒီတွေးခေါ်တဲ့ပုံစံမတူတဲ့အတွက်ကြောင့်ကျမတို့ရဲ့အမြင်မတူတော့တဲ့အတွက်ကြောင့်ဘာဖြစ်သွားမလဲကျမတို့လှုပ်ဆောင်မှုတွေလည်းတူလာတော့မှာမဟုတ်ဘူး။သင်တောင်အခွင့်အရေးလို့မြင်နေဆိုရင်ငါယုံကြည်ခြင်းသုံးဖို့အခွင့်အရေးလို့မြင်နေဆိုရင်မနဲ့နိုးထိုင်နိုးထတိုင်းမှာသင်ဟာရဲရင်ချင်းနဲ့နိုးထားမှာဖြစ်တယ်စိတ်လှုပ်ရှားမှုနဲ့နိုးထားမှာအရင်တော့ကတော့ဟာစိတ်ပြည့်စရာကြီးလို့မြင်မိမဲ့ဒါပေမဲ့ဘယ်လိုမျိုးတင်စတင်ပြီးတော့မြင်လာတော့မလဲအခြေအနေကိုစိတ်လှုပ်ရှားစရာလို့မြင်လာတော့မယ်နေ့တိုင်းမှာဖရားသခင်ပြုတ်မဲ့နမိတ်လက္ခဏာအစ်စ်ကိုတင်မျောလင်းတော့မှာဖြစ်တယ် hallelujah အာမင်ဘာလို့ဖို့လို့ရယ် rewire ပြန်လုပ်ရမယ်ပြန်လေပြီးတော့တည်ဆောက်ရမယ်ပြန်လေပြီးတော့ပုံသွင်းရမယ်ယောမောဩဝါစာခန်းကြီးဆက်နှစ်အငယ်နှစ်မှာပြောထားသလိုပဲတင်းတို့ဒီလောကီပုံတံကိုမဆောင်ကြနဲ့ကောင်းမြတ်သောအရာနှစ်သက်ဖွယ်သောအရာစုံလင်သောအရာဒီဟုသောဖျားခင်အလိုတော်ရှိသောအရာသည်အဘယ်အရာဖြစ်ဒီကိုသင်နိုင်မည်အကြောင်းစိတ်နှလုံးကိုအသက်ပြင်ဆင်၍ပုံတံပြောင်းလဲခြင်းသို့ရောက်ကြတော့အာမင်စိတ်နှလုံးကိုအသက်ပြန်လဲပြုတ်ပြန်ရမယ် renew ပြန်လုပ်ရမယ် renewing your mind အဲ့တော့ကျမတို့ဒီတရက်ပဲလုပ်လို့မရဘူးအမြဲတမ်းမှာအသက်ပြန်လဲပြီးတော့ပြုတ်ပြင်နေရမှာဖြစ်တယ်အဲ့တော့ကျမတို့ရဲ့အမြင်ကတမကျန်းစာနဲ့ညီတဲ့အမြင်ဖြစ်ဖို့လိုတယ်ဥပမာဣသရေလလူတွေနဲ့ယောရှုနဲ့ကာလပ်ဟာဘာကွာလဲယောရှုနဲ့ကာလပ်ရဲ့အမြင်ကဖျားသခင်ငါတို့နဲ့အတူရှိတယ်ခါနန်ပြည်ကိုငါတို့ဝင်စားနိုင်မယ်လို့သူတို့မြင်တယ်ဒါပေမဲ့ဣသရေလလူတွေကတော့ဘယ်လိုမြင်လဲငါတို့အားလုံးတည်လိုက်မယ်လို့မြင်တယ်အချင်းနေတစ်ခုတည်းပဲဒါပေမဲ့ renew mind နဲ့ old mind နဲ့ဘယ်กว่าလဲ old mind ကဘာလဲမဖြစ်နိုင်ဘူးမလုံနိုင်ဘူးဆိုတော့ negative thoughts တွေဖြစ်တယ်မကောင်းတဲ့အသွေးတွေဖြစ်တယ်အချင်းနေတစ်ခုတည်းကိုပဲမြင်ရတာဘာမှထူးထူးခြားခြားပို့ပြီးတော့ယောရှုရဲ့ကာလကပို့ရလို့မဟုတ်ဘူးအခွင့်ရေးပို့ရလို့မဟုတ်ဘူးဒါပေမဲ့သူတို့ရဲ့ mind က renew mind ဖြစ်တယ်ပြန်လည်ပြီးတော့ပြုတ်ပြင်ထားတာဘာနဲ့ပြုတ်ပြင်ထားတာလဲဖျားစကားနဲ့ပြုတ်ပြင်ခြင်းခံထားရတာဖြစ်တယ်အဲ့နေ့တိုင်းမှာသင် mind ကဖျားစကားနဲ့ပြုတ်ပြင်ခြင်းခံဖို့လိုအပ်တယ် hallelujah အာမင်ဖျားစကားကသင်ဘဝကိုဦးဆောင်ဖို့ရန်အတွက်လိုအပ်တယ်မိတ်ဆွေတိလာကျမတို့ရဲ့ခန္ဓာကျမတို့ရဲ့စိတ်ကျမတို့ရဲ့ဝိညာဉ်သုံးခုကချိတ်ဆက်နေတာဖြစ်တယ်ကျမခုနကလည်းပြောဖျားသခင်ဟာကျမတို့ရဲ့ဘဝထဲမှာပျောက်သွားလို့မရဘူးဖျားခင်မပါဘဲနဲ့သင်တွေးခေါ်လို့ကိုမရဘူးဖြစ်တယ်
ပြန်ပြောမယ်ဖယားသခင်မပါဘဲနဲ့တင်တွေးခေါ်လို့မရအချိန်တွေတခုတင်မြင်တယ်ဖယားမပါဘဲနဲ့တင်တွေးလို့မရမြန်မာပြည်ရဲ့အချိန်တွေကိုကြည့်တယ်ဖယားမပါဘဲနဲ့တင်တွေးလို့မရဖယားမပါဘဲနဲ့တင်တွေးတယ်ဆိုရင်တော့ hopelessness ဆိုရဲမျောလင်းခြင်းမဲ့ခြင်းကိုပဲတင်မြင်လိမ့်မယ်ဒါပေမဲ့ဖယားပါပြီးတော့ကျမတို့တွေးမယ်ဆိုရင်ဖယားသခင်ဒီအချိန်တွေမှာရှိရဖယားသခင်အချိန်တွေကိုပြောင်းလဲပေးနိုင်တယ်ဆိုကျမတို့ဘာဖြစ်မလဲစိတ်လုံးရှားမှုနဲ့နေတိုင်းမှာအသက်ရှင်နိုင်မှာဖြစ်တယ်မျောလင်းခြင်းနဲ့ကျမတို့ကအသက်ရှင်နိုင်မှာဖြစ်တယ်အကျမရဲ့ဝိညာဉ်ကကျမရဲ့စိတ်ကို control လုပ်ဖို့လိုတယ်။ hallelujah အကျမရဲ့ဝိညာဉ်ကလည်းကျမရဲ့ body ကိုဓာတ်ရိုက်မသွားဘူး။ကျမရဲ့ဝိညာဉ်ကျမရဲ့ body ကိုဓာတ်ရိုက် control လုပ်မှာမဟုတ်ကျမရဲ့စိတ်ကို control လုပ်မှာကျမရဲ့စိတ်ကနေကျမရဲ့ body ကို control လုပ်မှာဖြစ်တယ်။နားလည်မလားမသိဘူးညီကောင်မတို့အဲ့ကျမရဲ့ဝိညာဉ်ကကျမရဲ့စိတ်ကိုစကားပြောခွင့်ပေးဖို့လိုတယ်။ဘာနဲ့စကားပြောခွင့်ပေးရမလဲ။ဖယားနဲ့အချိန်ယူခြင်းအပြင်တော့၎င်းနှုတ်ကပတ်တော်နဲ့အချိန်ယူခြင်းအပြင်တော့၎င်းစကားပြောခွင့်ပေးရမယ်။တန်ရှင်သောဝိညာဉ်တော်နဲ့ကျမတို့ဒီမိတ်ဆွေကဲ့သို့ယဉ်နီကျောင်းဝင်ခြင်းယူဖို့ရန်အတွက်လိုအပ်တယ်။သူတို့မိတ်သာဟာရဖွဲ့ဖို့ရန်အတွက်လိုအပ်တယ်။ဝိညာဉ်တော်ကိုတင့်ကိုတငယ်ချင်းတရားကလာပြီးစကားပြောတဲ့ကဲ့သို့စကားပြောခွင့်ပေးဖို့လိုအပ်တယ်။ဝိညာဉ်တော်ဟာမိတ်ဆွေကိုမိတ်ဆွေရဲ့အရေးကြီးတဲ့အပိုင်းဖြစ်တဲ့စိတ်ထဲမှာလာရောက်ပြီးတော့နေရာယူချင်တာဖြစ်တယ်။ခါလီမှာကျမတို့ကဝိညာဉ်တော်ကိုကျမတို့ရဲ့ဝိညာဉ်ထဲမှာပဲအလုပ်လုပ်မယ်လို့ထင်တာ။ဝိညာဉ်တော်ကကျမတို့ရဲ့ဝိညာဉ်ကနေကျမတို့ရဲ့စိတ်ကိုစကားပြောချင်တာဖြစ်တယ်။ He knows your thought. He want to search your thoughts. သင်ရဲ့အတွေးတွေကိုသူစိတ်ဝင်စားတယ်။သင်ရဲ့အတွေးတွေကိုသူသိမှတ်ချင်တယ်။စုံစမ်းချင်တယ်။ Hallelujah. Amen. အဲကျမတို့ကိုဖခင်သခင်ကသူမပါဘဲနဲ့စဉ်းစားဖို့အလိုမရှိဘူး။ကျမနဲ့သူပြောပါဦး။ငါရဲ့အတွေးခေါ်တဲ့တိုင်းမှာဖယားခင်အတူပါခြင်းနဲ့အတူပါခြင်းနဲ့ hallelujah အဲ့တော့ဖယားမပါဘဲနဲ့မစင်စားနဲ့ဖယားသခင်ကိုသင်ရဲ့စင်စားမှုနေပယ်ထဲမှာဖြောက်မထားနဲ့အတူပါခွင့်ပေးရမယ်ဥပမာဆိုပါဆိုသင်ကအတိတ်မှာအတိတ်ဆိုးရင်နဲ့သင်ကြုံခဲ့ရတယ်အဲ့ဒါ trauma ဖြစ်လာတယ်သင်ဘဝရဲ့၆လှမ်းတဲ့အရာတစ်ခုဖြစ်လာတယ်တစုံတစ်ခုသင်လုတဲ့အခါမှာအဲ့ဒီအတိတ်ဆိုးကအမြဲတမ်းသင်ကိုလိုက်ပြီးတော့၆လှမ်းတယ်အဲ့ဒီဖြစ်ပျက်ထဲမှာကျမတို့ဟာစိတ်နှလုံးကိုအသစ်ပြုတ်ပြင်မယ်ဆိုဘာပြန်လုပ်ရမလဲ rewire ပြန်လုပ်ရမယ် renew ပြန်လုပ်ရမယ် rewire ဆိုဘာလဲဆိုကျမတို့အိမ်မှာဆိုရင်တော့ဒီမီးကျိုးတွေရှိရမလားအေးမီးကျိုးတွေကိုကျမတို့ကအသစ်ပြန်လဲတယ်လို့ပဲနော်ပြန်ပြီးတော့ကျမတို့ပြန်လည်ပြီးတော့ပုံစံပြောင်းခြင်းဖြစ်တယ်အဲ့တော့ပြန်ပြီးတော့ကျမတို့ပုံစံပြောင်းမယ်ဆိုဘယ်လိုပြောင်းရမလဲအသစ်ရဲ့အတိတ်ကသင်ဖြစ်ဖြစ်ခဲ့တဲ့အခြေအနေဥပမာဆိုပါဆိုသင်ဟာသင်မိဘတွေသင်ဆွန့်ပစ်ခဲ့တယ်မိဘမဖြစ်ခဲ့တယ်ဆိုပါဆိုမိဘဆွန့်ပစ်တဲ့အတွက်မိဘမဖြစ်ခဲ့ဒါဟာတကယ်ကြီးမားတဲ့ခံစားခဲ့တဲ့ကိစ္စကြီးဖြစ်တယ်ဟုတ်လားမဟုတ်ဘူးလားငါ့ကိုဘယ်သူမှမချစ်ဘူးဆိုတဲ့အရာကနေ့တိုင်းမှာကိုယ်ကို၆လှမ်းနေတာဖြစ်တယ်ငါမေတ္တာနဲ့မဆိုင်ဘူးငါမြတ်တာမခံစားထိုက်တဲ့လူဖြစ်တဲ့ဘဝမှာမိဘဆိုရင်ဒူရတာမှငါ့ကိုမချစ်ရင်ဘသူကငါ့ကိုချစ်တော့မှာလေဆိုပြီးတော့တွေးကြတာဖြစ်တယ်ဒါဟာကျမတို့ရဲ့အထင်မှာခံယူချက်တစ်ခုလို့ဖြစ်လာတယ်ကျမတို့ရဲ့အုံနာကိုအဲ့ဒီတိုင်းပဲ signal ပေးတယ်တွေးတယ်လှုပ်ဆောင်မှုတွေမှာလည်းပဲမိဘမဲ့ကတို့ပဲတရားလှုပ်ဆောင်တော့တယ်အဲ့တော့ဒါဘာလဲလူတယောက်ရဲ့ life မှာ effect ဖြစ်လာတယ်ဒါတွေကအဲ့တော့ဒါမဲ့ကျမတို့အဲ့ဒီအတွေးကိုပြန်ပြီး rewire လုပ်မယ်ပြန်ပြီးပြုတ်ပြင်မယ်ဆိုရင်ပြုတ်ပြင်လို့ရတယ်ဖျားသခင်အတူပါပြီးတော့ပြုတ်ပြင်ရမယ်ဘလို့တွေးမလဲပြန်ပြီးတော့ကျမတို့ရဲ့အတွေးခုံပြောင်းရမှာဖြစ်တယ်ဒါမဲ့ဖြစ်ပျက်ခဲ့တဲ့အခြေအနေကိုအတင်ပြောင်းလိုက်လို့တော့မရအောင်အဲ့ဒါဆိုတရားလိန်တာဖြစ်သွားပြီအမဘုံကမမိပါရှည်ငါမိပါငါအရန်ချစ်တယ်လို့သင်ပြောလို့မရဘူးဘာဖြစ်လို့လဲဆိုတော့တကယ်လဲသင်ဟာစွန့်ပစ်ခံခဲ့ရတာဖြစ်တယ်တကယ်လဲမိပါမဖြစ်ခဲ့တာအဲ့ဒီအခြေအနေကိုကျမတို့ပြောင်းလိုက်လို့တော့မရဘူးမို့ရဲတာလိန်တာဖြစ်သွားပြီ you cannot lie yourself ကိုကိုကိုလိန်လို့မရတခါတည်းမှာကျမတို့ကအခြေအနေစိုးတွေကိုလက်မခံခြင်းတဲ့အခါကိုကကိုပြန်လိန်တဲ့အချိန်လေးရှိရကိုကိုလိန်လို့မရဒါပေမဲ့ဘာလို့လို့ရတယ်လဲဆိုဖျားနဲ့အတူတူစိတ်နှလုံးကိုအစ်စ်ပြောင်းလို့ရတယ်ဘယ်လိုမျိုးသင်တွေးမလဲငါမိမငါကိုစွန့်တယ်ဒါပေမဲ့ဖယားသခင်ကငါနဲ့အတူတူငါဘဝတခြားလုံးမှာရှိခဲ့အဲ့ဒါဟာ truth ဖြစ်တယ်အဲ့ဒါဟာဖယားရဲ့တမန်တရားဖြစ်တယ်အာမင်ဒါဝိဒ်လိုပဲသင်ပြောလို့ရတယ်ဆာလံ29အငယ်30မှာဒါဝိဒ်ကသူ့ကိုယ်သူပြောတယ်ကိုမိမတို့ဒီကျွန်ုပ်ကိုစွန့်တော့လဲသာဝရဖယားဒီကျွန်ုပ်ကိုချီယူတော်မူမီသူ့ကိုယ်သူဘလို့တွေးလဲငါမိဘငါကိုစွန့်တယ်ငါမကောင်းဘူးလို့မတွေးဘူးငါမိဘငါကိုစွန့်ပေမဲ့ဖခင်ကငါကိုချီယူတယ်အဲ့တော့တဲ့အတွေးခေါ်ကို renew ပြန်လုပ်ရမယ်
ဖျားသခင်ရဲ့နှလုံးသားအတိုင်းဖျားသခင်ကတင်းရဲ့တွေးခုံမှုတိုင်းမှာပါပြီးတော့ဟာလေလုယာအာမင်ပြောင်းလဲလိုက်ပါပြန်ပြီးတော့အသက်တော်ပုံစံနဲ့တွေးပါတင်းကိုတင်းဘဝရဲ့ trauma တွေကိုအသက်တော်ပုံစံနဲ့တွေးပါတင်းပြောမယ်ငါဘဝလူတယောက်ကဖြတ်စည်းခဲ့အဲ့တော့ပဲတွေးပြီးတော့ချိုးလွှဲတာငါဘဝဖြတ်စည်းပြီငါအရင်တန်ဖို့မရှိတော့ငါဘယ်သူမှချစ်တော့မှာမဟုတ်ဘူးငါဘယ်ရောမှလည်းအိမ်အောင်ကြမှာမဟုတ်ငါဘဝတော့သွားပါပြီတင်းကိုတင်းအဲ့လိုမြင် ထမေဖရာသခင်တင့်ကိုအဲ့ဒီအခြေအနေထဲမှာသူနဲ့အတူတူစဉ်းစားစေချင်တယ်သူနဲ့အတူတူတွေးခေါ်စေချင်တယ်ပြောင်းလဲပြီးတော့တွေးလိုက်ပါငါ့ကိုလူတွေကတန်ဖိုးမထားရင်တော့ငါ့ကိုဖြတ်စည်းခဲ့ရင်တော့ဖရာသခင်ကငါ့ကိုအသက်ပြန်လဲပြုတ်ပြင်ပေးနိုင်တယ်သူဖြစ်တယ်လူမိဒီကခရစ်တော်၌ရှိလေအသက်ပြုတ်ပြင်သောတော်ဝါဖြစ်ဟောင်းသောအရာတို့ဒီပြောင်းလဲပြီးခသိန်းသောအရာတို့ဒီအသက်ဖြစ်ကြပြီ ငါရဲ့အတိတ်ဟောင်းနဲ့အားလုံးကိုရေရွှေ့အသွေးတော်နဲ့စေကြောခဲ့ပြီးငါဟာအဲ့ဒီလူမဟုတ်တော့ဘူးခရစ်တော်ငါ့ကိုလူသစ်လို့ပြောတယ်တင်းကိုတဲ့အဲ့ဒီအတွေးခေါ်နဲ့ဘာလို့ဖို့လို့လဲတွေးဖို့လိုအပ်တယ်အာမင်ကျွန်တော်ရဲ့ဘဝမှာကျွန်တော်ရဲ့တွေးခေါ်မှုတွေကိုအရင်ဆုံး search လုပ်ပါရှာပါဘာမှနေလဲအဲ့ဒါကိုပြန်ပြီးတော့ renew ပြန်လုပ်ပါအသက်သောပုံစံနဲ့ ပြန်တွေးပါအထဲမှာခိုင်မာလာသည်အထိတစ်ချိန်တည်းနဲ့တော့ရမယ်လို့တော့ကျွန်မအာမမခံဘူးအဲ့မဲ့အထဲထဲမှာခိုင်မာလာသည်အထိအချိန်ချင်းပြန်ပြီးတော့တွေးဖို့လိုတယ်အကြုံလာတိုင်းမှာမှန်ကန်တဲ့အမြင်ကနေပြီးတော့မြင်ပြီးတော့တွေးဖို့ရန်အတွက်လိုအပ်တယ်အဲ့တော့ successful mind with the ပိုင်ဆိုင်ခြင်းနဲ့ဆိုရင်always renew your mind တင့်ရဲ့အတွေးခေါ်ကိုအမြဲတမ်းအသက်သောပုံစံနဲ့ပြန်လဲပြီးတော့ ပြုတ်ပြင်ပါအာမင်စိန်နှလုံးကိုအသက်ပြန်ဆင်ရွေးပုံတရံပြောင်းလဲခြင်းတော့ရောက်ကြလောဟာလေလုယာအာမင်အဲ့တော့တင်မလို့တွေးမလဲဆိုတော့တင်ရွေးချယ်လို့ရတယ်ဘယ်သူကမှတင်ကိုဖိအားမပေးဘူးโอเคတင်ရဲ့မိုင်းကတင်ရွေးချယ်လို့ရတယ်ဖိအားနဲ့အတူတူတွေးမလားကိုတွေးချင်တာတွေးမလားဆိုတာတင်ရွေးချယ်လို့ရတာဖြစ်တယ်ဘာလို့လဲဆိုတော့တင်မှာဖိအားသခင်ကရွေးချယ်နိုင်တဲ့အစွမ်းတကို လူတိုင်းကိုပေးထားတယ်တင့်ရဲ့မိုင်းကတင့်ရဲ့ brain ကို control လုပ်တာဖြစ်တယ်တင့်ရဲ့မိုင်းကတင့်ရဲ့ thoughts ကို control လုပ်တာဖြစ်တယ်အဲ့တော့တင့်ဟာရွေးချယ်လို့ရတဲ့သူဖြစ်တယ်အဲ့တော့မှန်ကန်စွာနဲ့ရွေးချယ်ပါအာမင်ဟာလေလုယာအာမင်စာလန်တီယာ39ကိုအငယ်တင့်နဲ့လေးမှာအိုထာရဖခင်ကိုရိုသည်အကျွန်ုပ်ကိုစစ်ကြောရွေးတည်တော်မူ၏အကျွန်ုပ်ထိုင်ခြင်းထခြင်းအရာကိုတည်တော်မူ၏အကျွန်ုပ်အကြံစီတ
long song no go chuan no mui. A chano di zagat to kongo mya mamut ole. Zagat to loma mapio bene, then twenty rari along urama. Payad kini a jume tiro mui. Hallelujah. Payad can make you go pala on tile. Then mapio yen on the a twere matu labi tene a tutu a lolo chin up today. The kani majamari a prayer.Tomorrow is so down to her. Tomorrow, Paya the cane at week or neighbor, my communicate low bullor up today. Paya can then pure bullore. Paya can then at week orema to pure at them not how mulu at day. Paya can at them would dilute tweeb out of pure zichene. Pure come at the bones and dine tweebu yandra low at day. Amen. Ro, Miss Witte, at week hogo, gong ne a yago with sentient that poor yandra than bone to a mulu at day.Then below two emails or the never sign. They say, Ga, then you each have more time at a low up, said it. Ame, a temple of your two emails, Rayao. Some people, Gaune Yagovena, two emails. Go, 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 a say, cut a luaro, Gavama, Susan, no web, said it. But do my go, was a camel, Mishiba, did my go, Piercy, and Luashila. Mishiba, along a quiet that a gonza, I'll mention Jara, you web, said it. Ame, that's the way Jamari, two call Muma, Lebe, Gaune.Twibulu at it. Philippi Ora Sarima Pio de Lumu. Nicoro, the Martianis, sign no a jet. Leopato a jet. Piamato a jet. Sinjedo a jet. To the one nitta puedo a jet. Chimon puedo a jet. She the Miaro Gulga. Barmi de Babanis sign no. Drin the Babanis sign no. A chino Gulga. Nalone twin jalo. Pau went alone to Yame, really. Gone a yarigo went alone to Yame. Ame, a sorry a yarigo to Habalo Pian, Palo Layamale. Rewire Pian Lo Yame.Pomza at the Nepian Bido Miemolu, Payad came at two barbido, Payay and no gobato, a dang, Pian Lepido, rewire, look for Lure. Miss we gone a yaw since I will macapa, the gero macapa. Since I may look some people will lure up, said it. Pablo, gone a yaw tomorrow, Pawinjama, Payay gongi a poor up, said it.
အမြဲတမ်းကျွန်တော်တွေဒုက္ခထက်ဖရားရဲ့ကောင်းကြီးရပိုးတယ်ကောင်းတာတွေကိုမနဲ့မိုးလင်းမှာစပြီးတော့သင်စဉ်းစားလို့ရတယ်မနဲ့မိုးလင်းတဲ့အချိန်မှာ Jesus ရှင်မွန်းမှာဟာလေလုယာဖခင်ကင်းဒီငါအပေါ်မှာဖခင်ကောင်းမြတ်ခဲ့တယ်ဖခင်ကင်းဒီနေ့ရဟာဖခင်ဖန်ဆင်းတဲ့နေ့ရဖြစ်တဲ့အတွက်ကောင်းမြတ်အောင်မယ်ဖခင်ကင်းကိုရိုနေစံအသက်ရှင်ခွင့်ပေးလို့ယေရှုတင်တယ်ဒီနေ့ဘာပဲယင်ဆိုင်ရယင်ဆိုင်ရကိုရောကျွန်တော်ရဲ့ယင်ဆိုင်မှုတွေအားလုံးထဲမှာအတူရှိမှဖြစ်လို့ယေရှုတင်တယ်ဒါတွေကိုသင်တွေးပါကျွန်တော်ကိုကြမ်းမှာခြင်းပေးလို့ယေ
Mataba, Gomia Chene Mataba, Tension Chene Mataba. Ame, a kelo mesuha, di gone yarigo cinchin me swing. Papilam lace a thin brain. Gekuna rajmapure, mine a brain and matu whoopiate. Hala, thin brains got papilla malay solution to a gone pons and never since abu and to a discipline pilame to a popiro chin da yalame. Pago we chong chong to a account time a since abu yan to a account mean da lama, said it. Then ha. Jalili, a commune today, Lucia Lalili, but they have seen a low, Gonzari Lucia Lalime. A legion more lure, Jamaru Bagani, seen a long Gonzari the people under? Quit since that week hold a meow. A com pagani, mean boy under, legion am a pet. Or Jesu or Chiman Jenny sat and be a legion jiva. Go quay jenny, legion jiva. Miss we go quay jenha. Along the go bar up today. Then go quay they come a payama with them mean or. A chinny of them, you know, pay a jimmy at chin with me. Who not much more of the chinsure? Chim yaw by, a mean zone of paya, a ya cut the no yet a tama. Snagiva thin, three coma be way out door. A tat yaw with the yaw door. Colo de oras a maledi lupure, colo de oras a canito, and eh, nema. Nidibo machido a yarugo, swell and no same shijani, a tat yarugo that swell engine she. Shijalo, Ame, Payaga, do it a tatia. Go away, chine, matinha, a tatia with the mienoma, pite. He come at the mienare, yarima, pietanari, so letting Jolan, I may luminale me, Pajamulule. Then swell and a die. They sing alone, ha, gonzare, sing alone, pite, a trajamulu. They a mien ha, young lama, pite. Ame, ro, go yet the dago, paya the kinha. Do ne a do do. Do we call Zichene, Surago Tiba? Then she no winning on it, do we call her? Going do always a patamas or can you and a go on it the same, a delubure. Jens are laddy nanny. Payard can go chit all duro a poor lunga. Payard can piensin no mudo yarugo. Lumia see pimmy, nap him a jar, saying a long pimmy jansi day. Wah! Or tomorrow yet a poma payatari a jansi day, thick gown it. But now gownless on ye, then I'm a tea day bure. A young gown lolo, saying alone, and I'm at the calm at the emergency booth. Dabby me, to a yarrogo, payagini, mimi, win you know, acting marrogo, pop yarrow mui. Babby and pop yammy, let do ye, then shun of win you know, up here, win you know, did they saying alone with pop yachina? Saying alone and win you ha, a to do a lot to every lola. Then you win you have been saying alone with pop yarrap, said it. Hallelujah, win you know, a to do swing we boy and run low at it. When you know the payaki, nanedo a yard down, cut they know a yarrow go sit on me. When you know a scanner, fit a scan loaded, search loaded, did we call him, I think he's saying alone him, lie up your knee, use it up, said a winning over. Hallelujah, Amen. Miss Tila, they are winning thee, they say, they are canago, pay a bono, ten sharp hoy and do a don't puch him up, said it. Not a change him up, yampyo me. Pay a winning, they say, they are canago, pay a bone ten sharp hoy and do a don't puch him. I mean, tomorrow is sickle. Payat the king, near you bo. Jamari is saying alone, payat can pianle pay poya, a drug. A low look poya, near people or low adapted.
Amen. Korin tu orang sah pertama sah. Kan ini angin selis angam ada di lupa orang. Zati begeri ludi payah ke wujudnya ayarogo makan mayu. Zati lugaro kan ini nama mahabu. Tapi wujud lupa de born again pade. Kredo gumi mimi kerja macam ini ya biro tension or wujud or siang yang hari duri. Wujud orang ni jiwa de duri garo bapa merele. To ayarogo wujud apa na pancha ini nahlai nain doja. Zati begeri ludi nama lena. Wujud lumuga to ayarogo pancha ini nahlai tayi. Do dole to lugu abe dunia pancha ini mati na. Betul hati le. Wujud noga abe ti le. Wujud luga abe ti. Tengah wujud orang ni jiwari lupa je, so yang payah kan luarori kita tengah tina ini lupa lalai me, amen. Rotan pancaan nainal, pepe pepe ma pancaan nainaga, tengah wujud orang ni apa bela, sorry apa mahve mudi le. Tengah ma pancaan nainal, ma tengah pancaan nainal, ma wujud orang apa pancaan nain, wujud orang tengok popi amapa je. Hallelujah. Rotjemaru di, jemaru esega kecua piomes, siapa? Asal jemaru es, jemaru esega. Anahyu re change sih lah, mesti ubi ada. Cuma re say di a change time mah lolong ni. Cuma re a tuai koha, tungsakan lah manau re, manau. Ro, saya bilang mah, asal ni, cuma ha, no tuai ada molo bah, matuai ro, bah mah matuai ro busa mesti. Jadi, you aja sih sih tuai ni lah, matuai ni lah so abe kuat. Kau nak matuai bu, you aja sih sih matuai bu so ye, macam kau nak dengan tuai ni mah abe pade. Vulu lezat ni yang segera beroma menau, ten ini yang nampu menau. Imat ini he ma, search lo ni. Ten ini nama ten yang tuiga tui ni sebab piade. Aku mesui, ten yang tui di beroma menau piade itu kau monzuane tugu, si kencam biru kau ni ayah gue tui tak sebo ya, itu pung tuan puyan itu lo ade. Nogo betul ni pung tuan bulu le, nogo betul aku senjengjeng apa, eh aku berkena kena pihon tuai zibu yang tuan lu ada. Jesus lo cimu ane yari betuai zida foto lu ada. Kau gue cingi ko, puzon ni le, atat apa sih puyan tuan lu ada. Dah mah betul yang seni lomha kongzare, seni lom pelamai so cuma ni ne piu piu cene, amen? Tadi ane ne, nampung tu kupi de, kita doli le cingi ulah bisa cuma ti de, tapi nampung tu kup, mesu, awmi ne, seni lom. Kau zara sek pain sanjene soye, tapi ya ni nih tembahsi ame so mualin tete tuai komusi ame, mualin tete sek dapoosi ame. Cuma bama memualin, bama memualin ye no, bama pelas ya jangwe mesiu pade. Hari dekuma sebenarnya sini sedang kau de, balu le suro. Apoi na poi kue de, terus tanshi elok dama. Apoi na poi kue de, terpoi u. Tanshi elok de kama, karena aku lu share atu jau. Ya si na ini cama ye, aju jesus itu piu piu. Wicara na ini sura ya, aku karena lapa me sura ya itu piu piu. Tapi nado terpoi u lo, bama me piu. Ini apoi ku terla liba terus lulu kain he, lulu pi de kama, sedang yuji de kama. Cama ye pukau me. Jilum yo tension lo cinga, kau kena aku lapa si melu piore apoi rika. An ozia kanga wejane biro. Bama mapiore luriga, bama matu chala bupet. Tuh ye kau leche. Nah, ya an ozia kanga. Bapak tu tuh lupte aluye pemamu atomu adudube. Adudube na apoi zilonga. Dabe me nyolene luriga, nyolene atime kanzaya. Takarong ale cang tu kuma terus setan yure. Ayam sanya ni, ada yang suka sih, tapi yang ni boleh lu dah mah. Cuma lu ribar ya lah. Lu sanya ni kan mah, keliru sih. Alam ti dek time, biasa ama mending cemu. Adi ada yang berdua macam cemu. Bapak lu sanya ni keliru, asalnya ayam sore keliru. Pade. Alu tu lu, adi keliru, dah suka biasa ama mending cemu. Tapi siapa dia kau ama cari kau? Adi siapa ayam kau ni? Tu balu le suro, keliru pure. Iya je tak kau ni. Ngaru di, no, umma koran so koran mo, koran ma, ngaru ye adanga top three ma bau bau me, ngaru ye cangdari ya, amat niangzong top three ma bau ye, adua, ngaru cuzaya am lo cangdari ko, teru ye, yupa yungu siaga capiare, elu mio lo po ye adua teru ko tuga api, teru lo de ayari ma total lare kamale kau ne feedback ni ko pi, eli kamang An ozia kau ni, ayam ni mana sura ada ngah keliri ha, bahaya lale sura top three ada mana balal. Ini dia nausoh mana, ini keliri ka,
Number 1. ចောင်းမှာ6 rank ဆိုရင်ဘယ်အတန်းလဲတော့ကျွန်မမသိဘူးเนาะစထားပါတော့6 rank ဆို6 rank မှာ top 1စတဲ့နဲ့အခန်းဖြစ်လာတယ်။ဆရာတွေတိုင်းကလာတင်ခြင်းနဲ့အခန်းဖြစ်လာတဲ့စာရန်စူးစားတဲ့ကလေးတွေဖြစ်လာတယ်။ဘာကြောင့်လဲ?တစုံတစ်ယောက်ကသူတို့ကိုမျှော်လင့်ခြင်းပေးလို့ဖြစ်တယ်။ဒီလိုမျိုးဘဝကိုမင်းတို့တွားနိုင်တယ်ဆိုတဲ့အရာကိုပြောပြလို့ဖြစ်တယ်။မျှော်လင့်ခြင်းဆိုတာကကျမတို့ဘဝရဲ့အနာဂတ်ကိုအများကြီးအပြောင်းလဲလုပ်ပေးနိုင်တာဖြစ်တယ်။ expectation အဲကျန်းစာမှာတော့ဒီလိုသုံးလုံးတယ်။ဂတိတော်ကိုစွဲလန်းခြင်းလို့သုံးတယ်။အာဗြဟံဂတိတော်ကိုစွဲလန်းတယ်အဲ့တော့သူယုံကြည်ခြင်းလို့လည်းပြောတယ်ကျမတို့ရဲ့ယုံကြည်ခြင်းကျမတို့ရဲ့မျှော်လင့်ခြင်းကျမတို့ရဲ့အနာဂတ်မှာဖခင်ဂတိပေးထားတဲ့အရာတွေအပေါ်မှာစွဲလန်းခြင်းဟာတကယ်ကိုအလွန်တကူပါတာဖြစ်တယ်အဲ့တော့ကျမတို့ဘာမှယူပါယုံမရှိဘဲနဲ့မတော်ပါနဲ့စံစာတစ်ခုမှလည်းဒီလိုပြောတယ်တုတ်တန်ချက်ခန်းကြီး29ငွေ18မှာဗျာဒိတ်တော်မရှိရင်လူတို့ဒီအကျိုးနဲ့ဖြစ်ကြိုက်ဗျာဒိတ်တော်ဆိုပါလေယူပါယုံ without vision people perished ယူပါယုံမရှိရင်လူတွေဟာပျက်စီးကြလိမ့်မယ်မျောလင့်တာမရှိရင်ပျက်စီးလိမ့်မယ်မျောလင့်ရအောင်အာမင်အဲ့တော့ expected နော် expected ဖြစ်တဲ့ mindset ကိုကျမတို့ကြိုတင်တည်ဆောက်ထားပြီးသားပြရမယ်ငါဟာတနေ့ကျရင်ဖျားသခင်ငါ့ကိုအသုံးပြုတဲ့လူဖြစ်လာရမယ်ငါဟာအောင်မြင်တဲ့စီးပွားရေးပိုင်စီးပွားရေးသမားတရားဖြစ်လာရမယ်ငါတို့ရဲ့နိုင်ငံဟာခင်မီဖွံ့ဖြိုးတိုးတက်တဲ့နိုင်ငံဖြစ်ရမယ်ငါတို့ဟာကောင်းစားတဲ့သူတွေဖြစ်လာရမယ်ငါစိတ်နှလုံးကောင်းစားတဲ့သူဖြစ်ရမယ်ကိုအမြဲတမ်းငါစိတ်ကြတဲ့လူပဲငါတော့မွေးတေတဲ့လူပဲလို့မြင်ရင်ငါစိတ်နှလုံးမကောင်းစားငါအချင်းသိပ်ပုတ်တာပဲကိုအဲ့လိုပဲမြင်နေရင်တင်းစိတ်နှလုံးဟာကောင်းစားတဲ့စိတ်နှလုံးဘလို့မှမဖြစ်လာနိုင်အဲ့ကိုမျော်လင့်ချက်ရှိတဲ့အမြင်နဲ့မြင်ရမယ်မြင်မှာအခုချက်ချင်းမြင်မှာတင့်ကိုယ်တင်မြင်မှာတင်ဟာစိတ်နှလုံးကောင်းစားတဲ့သူဖြစ်တယ်တင်စိတ်နှလုံးဟာတန်ရှင်းတယ်တင်စိတ်နှလုံးထဲမှာဝမ်းမြောက်ခြင်းတွေနဲ့ပြည့်နေတယ်တင်စိတ်နှလုံးကစီကံရှိတဲ့စိတ်နှလုံးဖြစ်တယ်ကောင်းတဲ့အရာတွေကိုပဲတွေးနိုင်တဲ့စိတ်နှလုံးဖြစ်တယ်အာမင်အဲ့ဒီပြင်တင်ဟာဖခင်သခင်တိတ်ချစ်တဲ့သူဖြစ်တယ်ဖခင်သခင်ဘိတ်သိက်အသုံးပြုမဲ့သူဖြစ်တယ်ကြွယ်ဝမဲ့သူဖြစ်တယ်အဲ့တော့တင်စိတ်နှလုံးထဲမှာထိုးဖရားရဲ့ဂတိတော်တွေကိုဆွဲလန်းပြီးတော့တွေးခေါ်ပွေးရန်အတွက်လိုတယ်။အာမင်။ Expectus လို့ပါ။ဒီနေ့ဟာအကောင်းဆုံးနေ့ရဖြစ်မယ်လို့မနဲ့မိုးလင်းလိုက်ညှော်လက်မှာ။ဟာဒီနေ့ကဘာတွေဆိုးမလဲမသိဘူး။ဘယ်နာမှာဘာတွေဒုက္ခရောက်အောင်မလဲမသိ။အဲ့လိုမမြင်ပါနဲ့။ဒီညှော်လင်းတဲ့အတိုင်းပဲဖြစ်လာလိမ့်မယ်။ဘာမှမညှော်လင်းရင်လည်းဘာမှဖြစ်လာမှာမဟုတ်။အဲ့တော့ညှော်လက်မှာဒီနေ့ကအကောင်းဆုံးနေ့ရဖြစ်တဲ့သတင်းကောင်းတွေကြားရမယ်။မြန်မာနိုင်ငံမှာသတင်းကောင်းကြားမယ်။ငါမိသားစုမှာသတင်းကောင်းကြားမယ်။ငါဘဝသက်သားတွေမှာသတင်းကောင်းကြားရမယ်။ဟာလေလုယာ။ပြီးတော့ဒီနေ့ကဖခင်ငါ့ကိုကောင်းချီးပေးမယ့်နေ့ရဖြစ်တဲ့ငွေကြေးတွေကအရှိန်အဟောင်းတောင်မြောက်ရဲ့လေးမျက်နှာနဲ့ငါ့စီကိုရောက်လာလိမ့်မယ်။အာမင်။နေ့တိုင်းမှာငါ့ကိုကောင်းချီးပေးတဲ့သူရှိလိမ့်မယ်။နေ့တိုင်းမှာလည်းငါဟာလူတွေကိုကောင်းချီးပေးမယ်။ငါဟာကောင်းချီးဖြစ်စေတဲ့သူဖြစ်လိမ့်မယ်။အာမင်။ကိုအဲ့ဒီလိုမျိုးသမြင်ဖို့ရန်အတွက်လိုအပ်တယ်။ကျန်းစာထဲမှာစိတ်နှလုံးမဲ့ကြောက်စူးလို့သုံးတယ်ညှော်လင့်ခြင်းစိတ်နှလုံးရဲ့ကြောက်စူးအဲကြောက်စူးဆိုတာဘာလဲတင်ပေါ်တစည်းလုံးကိုမရွေ့သွားအောင်ချထားတဲ့အရာဖြစ်တယ်အဲတင်ညှော်လင့်ခြင်းရှိတယ်ဆိုရင်တင်စိတ်နှလုံးကဘေးပယ်ညာရမ်းနေမှာမဟုတ်တင်ကိုယ်တင်မကောင်းမြင်မှာမဟုတ်တင်ညှော်လင့်ညှော်လင့်တဲ့အကျိုးကိုဖခင်ကပေးတယ်ကာလက်ကသူ့ကိုယ်သူဘလို့ညှော်လင့်လဲတနေ့မှာအဲ့ဒီတောင်မှာငါနေရမယ်လို့ညှော်လင့်ခဲ့တယ်အဲ့ဒီအတိုင်းမဲ့သူ140တောထဲမှာစောင့်ခဲ့ရတယ်140ပြီးသွားတဲ့အခါသူအသက်80လောက်ရောက်တဲ့အချိန်မှာသူပြောတယ်ဒီတောင်ကိုငါ့ကိုပေးပါ။ဘာကြောင့်လဲ?သူမျော်လင့်ခဲ့တဲ့အရာဖြစ်တဲ့အတွက်သူမျော်လင့်တဲ့အတိုင်းပဲပြန်ပြီးတော့သွားပြီးတော့သိမ်းတယ်။ကျမတို့မှမျော်လင့်ခြင်းမရှိရင်ဘာမှတင်လုံမိမှာမဟုတ်။အချို့တွေဘာလို့လို့လောက်ရမှမသိဘူး။ဟာလားဆရာဝန်ဖြစ်ခြင်းတလို့လို့အင်ဂျင်နီယာဖြစ်ခြင်းတလို့ဆေးအမှုတော်ပဲဆောင်ခြင်းတလို့လို့ဘာဖြစ်လို့ဖြစ်ခြင်းမန်းကိုမသိဘူးဖြစ်နေ။expectancy အရင်အရေးကြီးပါလေ။သင်ရမျှော်လင့်ခြင်းကဘာလဲ။သင်ဖရားသခင်ဂတိတော်ဘာလဲ။သင်ယူပါယုံကဘာလဲ။သိပြီးတော့အဲ့ဒီအရာပေါ်မှာစတင်ပြီးခြေလှမ်းလှမ်းပါ။သင်ရအသွေးခေါ်ဟာမျှော်လင့်ခြင်းနဲ့နေ့တိုင်းမှာပြည့်နေပါစေ။ hallelujah ။အဲ့တော့ဒီ mindset သုံးခုပထမတစ်ခုကတော့သင်ဘာတွေကိုတွေးလဲ။ thinker mindset နော်။သင်ရအသွေးခေါ်ကိုသင်ပြန်ပြီးတော့တွေးကြည့်ပါ။ဒုတိယအနေနဲ့သင်ရဲ့အတွေးခေါ်ကို renew ပြန်လုပ်ပါတတိယအနေနဲ့မျှော်လင့်ခြင်းပြည့်တဲ့အတွေးခေါ်နဲ့တွေးခေါ်ပါ
Mesui, Miolene, a jota, Jansara de Lupure, Miolin, down that Jansi, the Miata, alone two jars, what the nine epia. A man, Miolin, down that Jansi, the Miata, lo, Pemelo, pure die, Payak and Pama, Miolin, Nedo, Lurum, a pure bupide, then Miolene, a ya tape, Boom, Beme, Payapia, everything, Pama, Miolin, of my yamam, Miolin, and sort of Miolin, a tap, Boyale. Ame, I don't go so down, Payak, Jano Jamaha, Gonzare, Saint alone, she did to piss him. I mean...